ăn rồi gì nhỉ? Thế nào mà bài này tôi mới dùng đấy, media mà bài tôi mới dùng đèn luôn. Khám nhớ được media hay thành công dân thì đùa rồi. Thế nào hay thành công dân thì đùa rồi. Online à, Facebook khám nhớ được pop là hay thành công dân thì đùa rồi. À là, nghe thật là, anh đi, nãy ta nãy ngày luôn ngủ, tôi ít cái này thay vì đó, thay vì đó phê thằng này thì giờ này phê thằng mày à? Pure là bỏ mi ye, phê hoài mà ta li đồ pure ba đê tôi là gì mà ta li đồ pure ba đê phiền mà phiền đi đã phiền đi đã anh ta quên đi đã bị đuổi đấy nếu đi đuổi họ anh ta quên đi đã bị đuổi đấy thì nên nếu tôi lại nên đi đặt cái là đúng mà cha sống tua cha đấy à ra nì đi ấy sao yên ngủ biến cha chỉ lại à ra yêu đều chỉ lại bắt đuổi lại lưu nghe đi về Facebook của khám nhà rồi đi thả rồi nó cho nó bỏ tiền vô mình nó Facebook của khám nhà rồi đi thả bà anh đi nhà hàng mà đang hoa đá phiền luôn cao này nhà à mà đang này ngay yêu phơi luôn cao này nhà bao giờ đá cả bao giờ con lúc nào đi về khi cả chồng phiền khi cả online khi bị đoạt online khi bị đoạt mình mà xem video trả lại hàng một đồ vụ ai đó ai bảo mà à tất cả là play đấy NUG là play đấy hay là party đi là play đấy sau suy này mà đi mà tôi tu này tu này tu tu bao giờ này tu tu ở đây này tu su này trả tu ở đây tu biết su này trả ai đó ai mà ai đi lulu lulu bang ga lulu nè bấm bấm gì để gọi này cả Facebook này mà, à line này thay đi này nó, tu ông su này tu, line này thay đi này nào, mình mà bị tu lulu lu đi luôn à, tu ông su này tu, à bị lo à, đó ta đi thua bị lo, bị su này ra là, đó ta đi chín này bị su này ra là, mà na đi đi khoe ta này bị su này ra là, sau suy này mà cái này mày bị su này ra là, à đó bị mà lấy, à đó fucking Facebook này mà, à đó fucking Facebook này mà, cái gì đấy mà, cái gì đấy chứ ta số này cái sao đó, ajib he, sao chào là lao chi đấy, ta số này cái sao là lao chi đấy, sao chào là lao chi đấy, phá lâu này là đấy, lúc này người tin nhà phong miêu tôi đã ảo, lúc này đây lúc này phía ảo, cái nào tên mong ta chi này là sao, lê đi bộ ảo lâu bên này ra, lúc này người sao thôi, cái ai cha mà số lú, lê đi bộ ảo lâu bên chim phía, ta số cú đồ biểu này ra, cái mèo này nhưng mà này cú đồ này bám mà xem gì ra. Cú đồ lên mà bài nó cú luôn này rồi xa luôn này rồi vậy nó được không say say when you spread spread cả đi đây mà bao nhiêu rồi bao nhiêu đấy sao ở chết là đấy để trong đồ trong đó đi nhưng mà này mà sao ở chết là không biết đá bây giờ cũng đi liền ở chết nhà bây giờ sao ở chết là đấy lưu nhiều trong nhiều à sao trâu đi sao của lấy không mà chỉ đâu lấy là tiền nhiều mua trâu quá rồi xa giáo dục mày làm không xa giáo dục thì phiền toàn là không thể xa giáo dục thì phiền toàn là xa giáo là cháu bây giờ là tao của lêu mà chỉ cho là xa giáo dục thì phiền toàn là xa giáo dục thì đâu mà lâu phiền thế này lê nguyên này mà tôi ví dụ xa giáo dục thì lê nguyên này xa giáo dục thì xa u cháu đệ lâu của lâu thế xa cái đấy thì cũng ngắt đi ba nhà ta đã đi lại phải đi ô thứ ba đi cũng mà xa ảo mà phiền gì ảo xa giáo dục cả xa giáo dục lâu của lâu thế nhưng mà anh em mà xa ở chết là lâu đi cả sao cháu yêu lúc đầu mà lúc này bà mà lại mà sinh ra này đâu sao cháu quá ra ở đâu mà nếu như ta sao bị thì thông chi thì thông mà vậy sao cháu có bài thông mà chúng ta sao bị mà biểu này knowledge bị để tu ta sao bị đâu mà phải này tu ta sao bị rồi ông nào cũng knowledge bị ra giờ ta sao bị rồi nó lâu nào cũng hara chú ý ra nó lâu nào vậy nhỉ hiện tại a gong phong biểu ta mà thua chạy ao lúc bị ra giờ ta sao bị ở đâu ông nào phong biểu ông lúc để tu ta sao bị đâu mà phải đâu phong tu cháu mà sao mong là này xe đấy thì mà tôi mong qua này mi ba là sau giờ đi phiền à lỗ ba chỉ này mi ba này tôi nhìn không nhận khám mua đại lỗ ba cô ta mi bộ mà phiền gì trên luôn này lỗ ba anh lỗ ba tôi cái đó mai này thì nào ngang ngang ta mi phiền gì trên luôn biểu này đâu vậy mà không mua này đó phiền gì trên luôn mà giả lưu à cô cô đang phiền gì mà phiền à cô cô đang phiền gì bám phiền à là lưu lỗ cái này mà bé vậy à là lưu lỗ cái này mà bá vậy à đó sao cháu yêu đẹp phiền là sao mà phải sao mà phải đâu ông nào lại mà phổ biểu nó lâu ra lại mà phổ biểu
စိတ်ဝိညာဉ်မှာ spiritually မဖြစ်မဖွင့်ပြဘူးမဖွင့်ပြတော့ဘာဖြစ်လဲဆိုတော့ဇလံပြီးသွားသလားအာယနေ့ဖြစ်ဖြစ်ပေါင်းများသွားဟာအဲ့ပြဿနာတွေပဲအဲ့သူတို့ကသူတို့မသိဘူးသူတို့ကသူတို့ဘာမှမမသိတာငါတို့လူဘဝကိုဘာလာလောက်တာလဲငါတို့တောင်းဝင်ကဘာလဲသမိုင်းမေးတောင်းဝင်တော့မပြောနဲ့တော့ဟာလားအချင်းကိုဘလို့အကျိုးရှိသုံးချရမှာလဲမသိဘူးမသိဘူးငါတားသမီးကိုသွတ်လုံနေတာတွေကစောက်လေးပဲရှိရလားမသိဘူးဘလို့သိမှာလဲခလေးကိုဘလို့မြေတောင်မြောက်ပေးရမလဲမသိဘူးခလေးတယောက်ကိုဘလို့ထိန်းကြောင်းရမလဲမသိဘူးအလုံးများနေတယ်လေအလုံးများနေတာတော်တော်များနေတာတော်တော်များနေတာစာဝတ်နေရင်းနဲ့ဒစ်လေနေတာတော်တော်များနေတာဟလာစာဝတ်နေရေးရေတင်ရေးဖုံးအသွင်းရေးဘုံရောင်ပြေးဓမာယုံပြေးအဘာရေးညာရေးပေါ့ဗျာအထွေထွေရေးပေါ့ So they don't know how to live their life through ဘဝကို through 24နာရီတနေ့တာ24နာရီရတာအတူတူပဲဒါပေမဲ့ they don't know how to enjoy their life ဟလာသူတို့ဘဝကိုသူတို့ဘယ်လို enjoy လုပ်ရမလဲမသိဘူးမသိဘူးအဲ24နာရီအတွင်းမှာသူတို့ဘဝကိုသူတို့ဘယ်လို life တိုင်းနေရမလဲမသိဘူး they don't know what to doသူတို့ဘာလုပ်ရမလဲဆိုတော့မသိတာအဲ့တော့သူတို့ရဲ့တန်ဖိုးရှိလာစွာသောအချိန်တွေကိုအဲ့လိုစောက်တင်းတုတ်ခြင်းအပြင်သူများကိစ္စတွေသိဝင်စားခြင်းအပြင်အဲသူများတွေကိုစောက်ဖောင်းထုတ်ခြင်းအပြင်သူများတွေကိုဝေဖန်သုံးသပ်နေခြင်းအပြင်တွေ့သမျှလူဟလာဘာလဲအတွေ့ရွှေ့တဲ့နေရာတိုင်းမှာတွေ့တဲ့ခြေရာတိုင်းမှာအဆုံငါ့ကိုဖဏန်ငါငါ့ကိုဖဏန်ငါအန်ကြချက်ပါတွေ့တဲ့လူကိုရွှေ့တဲ့နေရာတိုင်းမှာသွားတဲ့နေရာတိုင်းမှာဟုတ်လားအဲတွေ့ရလူခြေရာတိုင်းမို့တော့ဖနက်တွေရှောက်ငားနေတာဖနက်တွေရှောက်ငားနေတာကျမတော်ရဲမိုက်တယ်ဆာလာကြီးကဆိုရင်ခေါ်လုံးကကြီးကွတ်တီမြမလူဖွဲ့စည်းနေကွတ်တီကွတ်တီကြီးဘွားဆိုကွတ်တီကွိတက်ကွတ်တီစေယောကဖြစ်နေတာပေါ့စေယောကဖြစ်နေတာပေါ့ခမရမြမပြရလူတွေစိတ်မစိတ်ကောင်းမဖြစ်ရင်ခမရကဘာမှစေယောကဖြစ်ရမယ့်လူမှမရှိတော့ခမရစိတ်ကျမရေးစေယောနဲ့အားလုံးမပိတ်ပလိုက်တော့ကဘာမှမြမပြရလူတွေမှာစေယောကမဖြစ်ရင်ဘယ်နဲ့ငါလူတွေဖြစ်မလဲ။ကြည့်ပြောကြည့်တယ်မောင်။ရှင်မင်းခက်ကိုမေးလိုက်တော့။အင်္ဂလိပ်ခက်ကိုမေးလိုက်တော့။မာသနာနောက်ရနာဘာသိသိအန်ရီခက်မှာအခုမင်းအောင်လိုက်ခက်ပါထပ်ပါအောင်။အဲ့လူတွေမှာစိတ်တန်ရာတွေဘလဘောကနေဖြစ်မနေရင်အဲ့လူတွေမှာစိတ်ကြမ်းမာရေးတွေအစောတည်းကလည်းစိတ်ကြမ်းမာအောင်ဘလူနေရလဲမှမသိတဲ့လူတွေလားဒီ။ဟာ။စိတ်မကြမ်းမာဘူးလေ။ဘောတော့သိုးကိုသူတို့ fit လုပ်မထားဘူးလေ။ဘာလဲ။အဲစိတ်အထွက်အစာကျွေးမထားဘူးလေ။သူရက်တစာပေတွေဖတ်မထားဘူးလေ။အဲ့တော့ကြောင်းစိတ်မကြမ်းပါဘူးလေအဲ့ဒီမှာနိုင်ငံရေးကဝင်ပြီးတော့တမတော့အပြီးရောပေါ့အပြီးရောပေါ့ပြီးရောပေါ့ဟဲ့လားခမရစိတ်ကြမ်းပါရေးအတွက်ကုသူတို့မသိဘူးစိတ်ကြမ်းပါရေးဆိုတာသူတို့ကအယူထောင်လို့ခေါ်တာသူတို့ကအယူထောင်တွချာဘာသာလိုက်သွားတဲ့လူသားကြိုးတုပ်ပြီးတော့စိတ်တသာစိတ်ယုံပို့လိုက်တာရွာသားကြီးကိုဟိုရောက်တော့မှာအဲ့လားဟာအဆင်ဝင်နဲ့နောက်ကျသွားပြီလေ It's too late to apologize too late too late ဖြစ်သွားတော့မှစိတ်ယုံသွားတာမြန်မာလူမျိုးရဲ့တောက်ကျင်ဟာ too late သွားမှာပဲဟဲ့မရတော့လားအေးမရတော့ရင်သွားတာအိုးလမ်းမှာရှိုးပါဦးမရတော့မှသွားတော့တော့လမ်းမှာရှိုးဖို့ဗတ်တက်ကတော့ရမ်းနေကြတယ် तू ရမှာမရတော့ပါဗျမရတော့မှ तू သွားတော့လမ်းမှာရှိုးဖို့ဟာအဲဒီဘက်က50မဟုတ်တော့ဘူး 60% နဲ့ရောက်သွားတာ60ရာခိုင်နှုန်းနဲ့ရောက်နေပြီအဲ့တော့ဈေးဝင်ဆရာမတွေကဘာလုပ်ရမှာစီးပြီးတော့ပါဟိုကပါလေဘာခေါ်လဲတရဏဂုံတင်ပေးရမှာဆရာဝန်တွေရပါတယ်သူတို့ရဲ့ဂျူတီဂုံလေးတွေချက်ကြက်လေးတွေဖြုတ်ပြီးတော့ဟမ်ဘာလဲဟိုတရဏဂုံတင်ဖို့တောက်နေရမှာလားအဲ့ဒါပြဿနာခါချာပြဿနာလို့ခမရိုးနိုင်ငံတွေမှာဖြစ်ပြနေတဲ့မြတ်ကပောင်မှာဖြစ်ပြနေတဲ့ကိစ္စမဟုတ်ဘူးခမရိုးနိုင်ငံအတွင်းမှာဖြစ်ပြကုန်ကြတော့အဖြစ်ပြပေါင်းများစွာအဖြစ်တဲ့နေပေါင်းများစွာတကိုးကင်းပေါင်းများစွာအဖြစ်ဆိုးခြင်းပေါင်းများစွာရှင်းသာစရာဇလန်းပေါင်းများစွာမဖြစ်တင်မဲ့နဲ့ဖြစ်သွားတဲ့ဇလန်းပေါင်းများစွာမပြတ်တင်မဲ့နဲ့ပြတ်သွားတဲ့အချစ်ရေးပေါင်းများစွာအိမ်တော်ရေးပေါင်းများစွာဟလာအဲ့ဒီအားလုံးဟာအရင်ကိုစစ်လိုက်တော့မြမယင်ကျင်းမှုအစဉ်လာကြောင်းဖြစ်တာမြမယင်ကျင်းမှုအတွေးခေါ်အစဉ်လာမြမယင်ကျင်းမှုတွေကဖောက်မထွက်နိုင်တဲ့ပြဿနာနှလုံးသားအာဟာရမရှိတဲ့ပြဿနာစိတ်မကျန်းပါတဲ့ပြဿနာအဲဒါမလာတဲ့ပြဿနာအုံနောက်မဖို့ပြောတဲ့ပြဿနာအဲ့တော့ဘာဖြစ်နေမှန်းမသိပဲနဲ့အဲ့ဒါငါမြင်းငါဆိုင်စကိုင်းရောက်ရောက်ဆိုပြီးတော့ဇွတ်တေလို့တော့ပဝန်းကျင်ကိုသွားတိုင်ပြင်တော့လေပဝန်းကျင်ကိုသွားတိုင်ပြင်တော့လေပဝန်းကျင်ကဆက်ဆက်ရက်ကနေကြီးပဲဆက်ဆက်ရက်ကနေခုနေ့ကသတိချင်းလိုက်တာအော်ကန်သာတင်မုံသတိချင်းပဲဟလာဟိုကားဆရာလုံးဒီကားဆရာလုံး
အားလုံးဒီလိုပဲဟမ်ဘာညာဟုတ်ရဲ့တခြင်းလေးအဲ့တခြင်းအဲ့တခြင်းဟုတ်လားအချစ်ပဲအချစ်အချစ်အာကျွန်တော်လည်းခေါင်းစဉ်မှတ်တာတော်အားနေတယ်ဗျာအချစ်ပဲလိုနေလားအဲ့လိုမျိုးသမ်းနေသမ်းနေအချစ်ပဲလိုနေဟုတ်တယ်အချစ်ပဲလိုနေလားဟိုကစီရလို့ဒီကစီရလို့နဲ့အဲ့နောက်ဆုံးတော့မိဘပြောတဲ့ဟာကစကားနားထောင်နေတာဘာလို့မိဘတကားနားထောင်ရတယ်လीငငယ်တဲ့ကလူမန်းသိတဲ့ခရေကမိဘတကားနားထောင်ရတယ်နားမထောင်ဘာဖြစ်ဆောင်လဲနားမထောင်ဘာဖြစ်ဆောင်လဲလူနေတဲ့ကြီးလူမန်းဖြစ်တဲ့တဲ့ကမိဘတကားနားထောင်ရတယ်အာနာရှင်ဆန်းဆန်းကျင်သုံးထိန်ချုပ်တယ်မိဘနှစ်ပါးရဲ့စကားကိုနားမထောင်ရင်ဘာဖြစ်တယ်လဲဘာဖြစ်တယ်လဲဟမ်မိဘတကားမိဘနှစ်ပါးရဲ့စကားကိုနားမထောင်ဘာဖြစ်တယ်လဲအဲ့ငရဲ့အဲ့ဒါပဲเอ้งเยยอยากพูดได้หลุมยาชื่อล่ะอินเทอร์วิวนี่ไปเลิกชินโหลตะไกก้าวมือล่ะงเยยอ่ะเปลี่ยนลาให้หลุมยาชื่อล่ะฮะบะไอ้บุฑฑงเวรเลยโหบะไอ้พญาท้องนั้นนี่มาซวยท่าแล้วเตโออีเนี่ยจ่อตาโตดิโทล่ะฮะไอ้หลุมเปลี่ยนลาได้หลุมไปชื่อล่ะเปลี่ยนลาได้หลุมไปชื่อสตาร์ซองอ่ะตะเยเนี่ยเราจะพี่ลงล่ะเว้ยบะไอ้เอวิต้าเมียวเมียบักก็เลยช้างเยจ่อจี้ไปมาตะเยกอมมะลีเนี่ยตะเยปู้เลยซุโลตั้วไปตะเยเนี่ยเราจะพี่ลงล่ะเว้ยสตาร์ซองอ่ะအဲ့တော့ငရဲရပြန်လာတဲ့လူကိုလည်းအင်တာဗျူးလုပ်ချင်တယ်။မြေပြူမြေပြူတာမဟုတ်ဘူးမြေမျိုးတာနော်။မြေမျိုးလိမ့်မယ်လို့ပြောတဲ့ဆရာသမားတွေ။အဲ့ဒီမြေမျိုးခားတဲ့တယောက်လောက်များရှိရင်လေကျွန်တော်အင်တာဗျူးလုပ်ချင်တော့အင်တာဗျူးလုပ်ချင်တော့အင်တာဗျူးလုပ်ချင်တော့ခမရတို့ထင်တဲ့မြေမျိုးတာဘယ်လိုလဲ။ခမရတို့ထင်တဲ့မြေမျိုးတာမိဘကိုစော်ကားလို့မြေမျိုးတာမိဘကိုစော်ကားလို့ငရဲရောက်သွားတယ်ဆိုတဲ့ဆရာသမားတွေမြမရွေးရရင်ဒီမှုစံနဲ့တိုင်းပြီးတော့မိဘကိုဇော်ကားတဲ့လို့တုံးတက်ပြီးတော့အဲ့ဒါငရဲကြမယ်ငရဲကြီးရ၈၀၀၀ရှိတယ်ဩလားအခုခမရတော့ငရဲဆိုတော့ပမာလဲလားတီတွင်းတူမရှာနဲ့တွင်းတူမရှာနဲ့သခိုင်းတိုင်းဟာငရဲပြီပဲသခိုင်းတိုင်းဟာငရဲပြီပဲမကွေးတိုင်းဟာငရဲပြီပဲဖြစ်နေတာတကယ်ဖြစ်နေတာအဲအဲ့ဒါငရဲပြီပေါ့ခမရတော့ငရဲပြီကိုမြတွင်းတူပြီးရှာကျင်သေးနေတာလားတွင်းတို့ပြီးရှာရင်နေရလားမဟုတ်ဘူးနော်ငရဲဆိုတာခမရတို့မသေးခင်ကိုခံရတာနော်ဝတ်ဆိုတာမသေးခင်လဲတာနော်နတ်ပြည်ဆိုတာလဲမသေးခင်ရောက်တာနော်မသေးခင်ရောက်တယ်စတားဆုံးဆိုအခုခမရနတ်ပြည်ထောက်ကြောင်နတ်ပြည်ထောက်ထလာနတ်ပြည်ထောက်ထလာခမရတို့ပုံမြင်နေတယ်မှာနတ်ပြည်ထောက်ထလာဟမ်ထောက်ထလာအင်းခမရတို့ပုံမြင်နေတယ်ကနတ်ပြည်ထောက်ထကဓာတ်လေကရှိမရှိတော့မသိစတားစတောင်းရဲ့နတ်ပြည်ထောက်ထကတော့ဓာတ်လေကနဲ့တက်လိုက်စင်းလိုက်တိတိတိအားတော့မအားဗမာပြည်ကိုယ်တိုင်ကငရဲပြီဖြစ်နေတာဘာမှရှောက်ပြီးမရှာနဲ့ဘာလို့ရှောက်ချာဘယ်လို့ရှောက်ချာလဲငရဲမင်းကြီးဆိုတာအခုအဲ့ဒါမင်းအောင်လိုက်ပဲလေငရဲမင်းကြီးကမင်းအောင်လိုက်ပဲပေါ့ငရဲမင်းကြီးဆိုတာမင်းအောင်လိုက်ပဲဟုတ်လားဒေအိုးနဲ့တော့ထဲမကျော်ဘူးလေအာကောင်းငင်ဘောကနေဘုံကျဲလိုက်တာလေကောင်းငင်ဘောကနေဘုံကျဲလိုက်တာလေတက်ကနေအဲ့ဒါငရဲမင်းကြီးပေါ့ငရဲသားတွေကကောင်းငင်ဘောကနေလိုက်ပြီးဘုံကျဲနေတယ်လေငရဲသားတွေကကောင်းငင်ဘောကနေလိုက်ဘုံကျဲနေတယ်ဟုတ်လားမီးကျွန်းသွားတာပဲတစားစီဖြစ်သွားတာပဲဟယ်လီကော်ပတာတော့ပြစ်လိုက်လို့ရှင်ခမရလည်းကြီးတန်းတလောင်းသေးတယ်နေတာမှမဟုတ်တာခမရလည်းအဲ့ဒါကြီးဝင်ကြီးပါအဲ့ဒါကြီးတစားစီဖြစ်သွားအဲ့ဒါငရဲပြီပေါ့မီးနဲ့ဟောဘုံကြီးတွေတော့မှငရဲကြတယ်ခမရဟုတ်လား